งลาบาชิดีไปดออาชาดีตาด้วยทุกชาติเดินก้าวหนูชาติเนี่ยดูอเมริกันเชื่อใจที่ว่าหลงเงินเนี่ยมีเดียรู้ก็เดินเชื่อเลยดูกูที่ยุสิเปก้าพ่อที่คอยอยู่เลยลูกพ่อทุกท่าเลยเดินกูจีจ่ายมาบ้าเอ็งนำมาดอเอ็งยังไงเย่ลุลัยจูบแม่หมูด้วยพ่อพ่อแค่เด็ดเต็มแค่หมูเนี่ยเป็นเต็มที่พิธีชาวันนี้โชว์ทีวีกิมลงก้าวันนี้จังต้องมาไล่ดากูเดินเสียไปท่าว่าเลยอกูเดินก้าวหนูชาติกูจีจ่ายเอามาเช่นอิงลาเดชลุลัยยิสิป่วยกาลารงงาสิจุนยาสวยมุจุนลงเขตตุเรโกตีแรมเปโปลูทามองมยาสวากาตากามิวมาสเลสนาปยานิจาวาเลสิป่วยจุนมาลูบองตงตันลาวตีสงเขียบีมิวตมีทามองมยาสวาเลมรินเชงขันเขียบาเลเตียยงาเตียขันเรโกเตตเตจอนทองนันชาทาราโกมจินเนเปตีแรมชาโปดีลาสามัยงาซาโลยัสเซสนาปยานิจาราบาจังโคเรียก็งาคาตมาตงนงเวนจินสุยมีลุดอคามาชิมางาคาอุบดีโกเปลี่ยนมีแม้คว้ซ้องဖြတ်ဖို့တောင်းဆိုခဲ့ကြပါတယ်မူလငาคาอุบดีမှာအငาคาကိုပြည်သူပို့ဆောင်ရေးလုပ်ငန်းတစ်ခုဖြစ်သတ်မှတ်ပြီးအစိုးရစီကငွေကြေးနဲ့တခြားအထောက်ပံ့တွေရဖို့ရည်ဆွဲထားပါတယ်ဒါပေမဲ့တမနာလီမြောင်ဘက်ကဇန်နဝါရီလထဲမှာဘီရိုနဲ့ပယ်ချခဲ့ပါတယ်အငါကားတွေကိုပြည်သူပို့ဆောင်ရရင်အမျိုးအစားတွေမှာမထည့်ထားတဲ့အတွက်လိုင်းငါတွေလောက်အစိုးရအထောက်ပံ့မရလို့နင့်နာတယ်လို့ဆန္ဒပြသမားတွေကဆိုနေကြပါတယ်အိန္ဒိယနိုင်ငံမှာအလုပ်သမားတမကတွေပူပေါင်းပြီးငွေကြေးဖောင်းပွားမှုနဲ့ကုန်စည်နှုန်းကြီးမြင့်မှုတွေကိုဆန့်ကျင်ဆန္ဒပြခဲ့ကြပါတယ်လက်ရှိအိန္ဒိယမှာဆယ်စုတစ်ခုတွင်စီးပွားရေးအနှေးကွေးဆုံးချိန်ကိုရောက်နေပါတယ်ပါလီမန်မှာဘတ်ဂျက်ခွဲဝေရေးအစည်းအဝေးကိုချာတာပရင်းနေ့ကစတင်ဖို့ရှိပြီးချိုးချံချွေတာရေးအစီအစဉ်လေးနဲ့အစိုးရ၃စိတ်ကိုတစ်ဆက်ရခိုင်နှုန်းလောက်ရှော့ချဖို့ရှိနေပါတယ်။အလုတ်သမားတမကကတော့တနိုင်ငံလုံးကတမကဝင်တွေကိုစော်ဩထားပြီးလျှက်ကြားတပိတ်ကြောင့်ဗန်လုပ်ငန်းအာမခံလုပ်ငန်းပို့ဆောင်ရေးလုပ်ငန်းမှာလူပေးငွေ200ဘီလီယံအထိထိခိုက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ပါကစ္စတန်ကရှီအိတ်မွတ်စလင်တွေကဒီရက်ကြာတပိတ်ကိုအင်္ဂါနေ့မှာဆုတ်တက်လိုက်ပါတယ်ဒီခရက်စနေနေ့ကနိုင်ငံအနောက်မြောက်ပိုင်းကကွတ်တာမြို့မှာဘုံးပေါက်ကွဲပြီးလူပေါင်း85ယောက်သေဆုံးသွားပါတယ်ဒီတက်ခတ်မှုနဲ့ဆက်နွယ်နေတဲ့လူ၄ယောက်ကိုအသေဖမ်းလိုက်ပြီး190ကိုအရှင်ဖမ်းဆီးထားတယ်လို့အစိုးရကဆိုပါတယ်ဒါကြောင့်တပိတ်ကိုဆုတ်တက်လိုက်တာပါပါကစ္စတန်မှာဆူနီနဲ့ရှီအိတ်မွတ်စလင်တို့အကြားမှာတိုက်ခိုက်မှုတွေမနစ်ကဆလို့အခြေအနေတွေပိုဆိုးလာနေပါတယ်နီပေါ်နိုင်ငံမှာဒီနှစ်အလယ်မှာရွေးကောက်ပွဲကျင်းပဖို့ရှိနေပြီးအကြီးဆုံးတက်ခံပါတီကရွေးကောက်ပွဲမတိုင်ခင်မှာညီညွတ်ရေးအစိုးရတရားဖွဲ့စည်းဖို့သဘောတူညီမှုရထားပြီလို့ပြောပါတယ်ဒါကြောင့်လက်ရှိမော်ဝါဒီဝန်ကြီးချုပ်ဘာဘူရန်အနေနဲ့ရာထူးကနေနှုတ်ထွက်ပေးဖို့လိုပြီးတရားရုံးချုပ်ကတရားသူကြီးခေရာရာမီကောင်းဆောင်နဲ့ကြားဖြတ်အစိုးရကပဲရွေးကောက်ပွဲကိုဦးစီးကျင်းပသွားမယ်လို့ပါတီတွေကဆိုပါတယ်။မနှစ်မေလကဖွဲ့စည်းပုံအခြေခံဥပဒေကိုမပြည့်တတ်ခင်မှာပဲနီပေါ်ပါလီမန်ကိုဖျက်သိမ်းထားရပါတယ်။အမေရိကန်ရှေ့ဆိုင်စီးပွားရေးလုပ်ငန်းတွေနဲ့မီဒီယာတွေကသတင်းချက်လက်တွေကိုတရားဥပဒေအစိုးရလက်အောက်ခံအဖွဲ့အစည်းတစ်ခုကပေါထွင်းခိုးယူနေတယ်လို့လုံချုံရေးကုမ္ပဏီတကူကဖော်ထုတ်လိုက်တဲ့သတင်းဟာဒီတစ်ပတ်မှာတော့ကမ္ဘာထိပ်တန်းသတင်းတကူဖြစ်နေပါတယ်။အမေရိကန်အစိုးရကစိုးရိမ်တဲ့အကြောင်းသတင်းထုတ်ပြန်တယ်လို့တရုတ်အစိုးရကလည်းဒီသတင်းဟာအရှင်းမြင့်မရှိဘူးလို့ပြောကြားလိုက်ပါတယ်။ဒီအကြောင်းကိုလေ့လာကြည့်ကြရအောင်ပါရှင်။အမေရိကန်ကလုံချုံရေးကုမ္ပဏီဖြစ်တဲ့ Mandiant အဖွဲ့ကတရုတ်စစ်တပ် Unit 63398ဟာစိုက်ဘာတိုက်ခိုက်မှုရဲ့အဓိကလက်သေးဖြစ်တယ်ဆိုတဲ့အစီရင်ခံစာကိုခြေခံပြီးတော့နှစ်နိုင်ငံကြားမှာမိပြက်ဆရာဖြစ်လာတာပါတရုတ်ကာကွယ်ရေးဝန်ကြီးဌာနကတော့မန်ဒီယန်အဖွဲ့ရဲ့အချက်အလက်တွေဟာယုတ်တိယုတ်တာမရှိဘူးလို့တုံ့ပြန်ပါတယ်ကွန်ပျူတာတွေရဲ့ IP လိပ်စာတွေပေါ်မှာခြေခံပြီးတော့တရုတ်စစ်တပ်ကိုဆွတ်ဆွဲထားတာကလည်းနည်းပညာအရမှန်မှန်ကန်ဘူးလို့တရုတ်ကာကွယ်ရေးဝန်ကြီးဌာနကဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့
อเมริกันซูยานเนี่ยสะตวยနေတယ်လို့တရုတ်နိုင်ငံသားဌာနပြောခွင့်ရသူဟောင်းလီကပြောပါတယ်中美之间就有关问题保持着沟通တရုတ်နဲ့အမေရိကန်ပြည်ထောင်စုတို့ကြာမှာဒီလိုကိစ္စမျိုးတွေပေါ်လာရင်ဆက်သွယ်တဲ့နေထားမျိုးကအရင်ကတည်းကရှိပါတယ်မနေ့တုန်းကပဲအင်တာနက်ဖောက်ထွက်မှုနဲ့ပတ်သက်လို့ပြောပြီးသွားပါတယ်နိုင်ငံတွေအားလုံးအပြန်အလှန်လေးစားမှုအပြန်အလှန်ယုံကြည်မှုအခြေခံပေါ်ကနေဆက်ဆံမှုနဲ့အခုလိုပြဿနာတွေပေါ်လာရင်အပြုသဘောနဲ့ပူးပေါင်းဆောင်ရွက်ဖို့ကိစ္စကိုတရုတ်ဆိုရကအမြဲတမ်းလိုလားပါတယ်တရုတ်စစ်တပ်လက်အောက်ခံ Unit 63398ဆိုတာကတော့ရှန်ဟိုင်းမှာအခြေစိုက်တဲ့အဖွဲ့ဖြစ်ပြီးအင်္ဂလိပ်စာနဲ့ကွန်ပျူတာပရိုဂရမ်မီကွန်ပျူတာ network ကိစ္စတွေမှာအထူးကျွမ်းကျင်သူထောင်ထဲချီပြီးတော့ခန့်ထားတဲ့အဖွဲ့လို့လုံခြုံရေးကုမ္ပဏီမန်ဒီယန်အဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။2006ခုနှစ်ကစလို့အဖွဲ့စည်းပေါင်းအနည်းဆုံး142ဖွဲ့ကအချက်လက်ပေါင်းများစွာကိုတာယာဘိုင်ယာပေါင်းများစွာဖောက်ထွင်းခိုးယူခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။အဓိကပြစ်မှတ်ထားခံရတဲ့အဖွဲ့စည်းတွေကတော့အမေရိကန်ပြည်ထောင်စုအခြေစိုက်အဖွဲ့စည်းတွေဖြစ်ပြီးကနေဒါဘီတိန်အခြေစိုက်အဖွဲ့အစည်းတွေကိုလည်းပြစ်မှတ်ထားခံရတယ်လို့ဆိုထားပါတယ်။ Well it's very topical. It's unusual for report. တကယ်တမ်းကျတော့ဒီလိုဖော်ထုတ်လိုက်တာကဘာမှထူးဆန်းတဲ့ကိစ္စတော့မဟုတ်ပါဘူး။ဒီလိုပြဿနာမျိုးတွေကကုမ္ပဏီပေါင်းများစွာမှာနှစ်ပေါင်းများစွာကြုံတွေ့နေရတဲ့ပြဿနာပါပဲ။ဒါပေမဲ့တရုတ်စစ်တပ်လက်အောက်ခံအဖွဲ့တစ်ဖွဲ့ကလုပ်နေတယ်ဆိုတာကိုခြေရာခံမိတာကတော့ထူးဆန်းပါပဲ။ဘယ်နေရာကနေဘယ်ဖွဲ့ကနေတက်ခတ်တယ်ဆိုတာကိုခြေရာခံတာကိုတိတိကျကျဖော်ထုတ်လိုက်တာကတော့ထူးဆန်းပါပဲ။မင်းရဲ့လုံခြုံရေးကုမ္ပဏီကြောင်းကိုတာမန်ပြည်သူတွေကြားမှာလူသိနေပေမဲ့အမေရိကန်မှာအားကိုးရတဲ့ဆိုက်ဘာလုံခြုံရေးကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။ခေတ်မီဆိုက်ဘာတိုက်ခိုက်မှုတွေကိုထောက်လန်းဖို့ဒူးဆိုင်မှုတွေကိုအခြေရခံဖို့ကုမ္ပဏီတွေကြားထဲကကွန်ပျူတာကွန်ရက်တွေကိုအပြတ်အမှောက်အနှောက်အယှက်တွေဘေးရန်ကနေကာကွယ်ဖို့စောင့်ရွက်နေတဲ့လုံခြုံရေးကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံရဲ့လွတ်လပ်ရေးတမိုင်းမှာလူတွေအစုလိုက်အပြုံလိုက်တက်ပြတ်ခံရတဲ့အဖြစ်အပျက်တစ်ခုဖြစ်ပွားခဲ့ပါတယ်။အဲ့ဒီအချိန်တုန်းကအိန္ဒိယကိုအုပ်ချုပ်နေတဲ့ပြည်ထောင်စစ်တပ်ကလွတ်လပ်ရေးတိုက်ပွဲဝင်အိန္ဒိယအရဲသားတွေကိုရရက်ဆက်ဆက်တပ်ဖြတ်ခဲ့တာပါ။အဲ့ဒီကိစ္စနဲ့ပတ်သက်လို့အိန္ဒိယကိုရောက်ရှိနေတဲ့ပြည်ထောင်ဝန်ကြီးချုပ်ဒေးဗစ်ကမရွန်ကဝန်ထမ်းကြောင်ပြောဆိုလိုက်တာကိုတင်ဆက်ပေးထားပါတယ်ရှင်။ဒီတစ်ပတ်အစောပိုင်းအိန္ဒိယခရီးစဉ်မှာပြည်ထောင်ဝန်ကြီးချုပ်ဒေးဗစ်ကမရွန်က1919ခုနှစ်ကအိန္ဒိယမျိုးချစ်တွေအစွတ်လိုက်အပြုံလိုက်အသက်ခံခဲ့ရတဲ့အထိတ်မဲ့ကြောက်တိုင်ကိုတွားရောက်ခဲ့ပါတယ်။အဲဒီမှာပဲအလွန်ချက်ချာကောင်းတဲ့လုပ်ရဲလို့လည်းပြောဆိုလိုက်ပါတယ်။ပန်ဂျက်ပြည်နယ်အမ်နစ်စတာမြို့မှာဖြစ်ခဲ့တဲ့ဒီအဖြစ်အပျက်ထဲမှာစစ်သားတွေကလက်နက်မပါဘဲဆန္ဒပြနေကြတဲ့အရက်သားရာပေါင်းများစွာကိုတွေးအေးအေးနဲ့ဖိတ်ခတ်ခဲ့ပါတယ်။ဒီတွေးထက်တန်ရုံမှုအတွင်းမှာလူပေါင်း389ယောက်တေဆုံးသွားပြီးလူပေါင်း1200လောက်ဒဏ်ရာရခဲ့တယ်လို့ပြည်ထောင်စုအစိုးရကဆိုခဲ့ပေမဲ့အိန္ဒိယလွတ်လပ်ရေးလှုပ်ရှားမှုကိုထောက်ခံခဲ့တဲ့ကော်မရှင်တရက်ကတော့တိတန့်စုံစမ်းတဲ့အခါမှာအရက်သား1000ဝန်းကျင်တေဆုံးသွားတယ်လို့ဆိုပါတယ်။ Well I came here to pay my respects and to ကျွန်တော်ဒီကိုလာတဲ့အကြောင်းရင်းကတော့အပြစ်မရှိပဲအသက်ခံလိုက်သူတွေကိုလေးစားကြောင်းပြသဖို့ပါပဲ။ဗြိတိချနိုင်ငံတပိုင်းမှာဒီဖြစ်ပျက်ကအလွန်ရှက်စရာအကောင်းဆုံးကိစ္စတစ်ခုပါပဲ။ဝင်းစတန်ချာချီကလည်းအဲ့ဒီအချိန်ကလေးကစူရတဲ့ကိစ္စလို့ပြောခဲ့ပါတယ်။ဒီဖြစ်ပျက်ကိုကျွန်တော်တို့ဘယ်တော့မှမမေ့သင့်ပါဘူး။သမိုင်းပညာရှင်တွေကတော့ဒီဖြစ်ပျက်ကြောင့်အိန္ဒိယမှာအင်္ဂလိပ်အုပ်ချုပ်ရေးအဆုံးသတ်ဖို့အလှည့်အပြောင်းဖြစ်ခဲ့ကြတယ်လို့ဆိုပါတယ်။ဒီဖြစ်ပျက်ကြောင့်ဂန္ဒီနဲ့အိန္ဒိယမြေသားကွန်ဂရက်ရဲ့အနာဖီဆိုင်ရေးလှုပ်ရှားမှုအရှိန်မြင့်တက်ခဲ့တယ်လို့လည်းပြောကြပါဗျ။ဒီလိုနဲ့1948ခုနှစ်မှာတော့အိန္ဒိယဟာဗြိတိချလက်အောက်ကနေလွတ်လပ်ရေးရရှိခဲ့ပါဗျ။1920မှာဝင်းစတန်ချာချီကဒီဖြစ်ပျက်ဟာဆိုရတဲ့လို့ရဲ့ဗြိတိချလူမျိုးတွေရဲ့အချင်းကျိမဟုတ်ဘူးလို့ပြောခဲ့ပါဗျ။1998ခုနှစ်မှာအဲလစ်ဘက်ပြင်မာကြီးကဒီဖြစ်ပျက်ကိုသိထိခိုက်စရာလို့ပြောခဲ့ပါဗျ။ဝင်းကြီးချုပ်မဖြစ်ခင်တိုနီဘလဲကလည်းဒီဖြစ်ဖြစ်ဟာကိုလိုနီခေတ်ရဲ့အစိုးဆုံးသင်မြင်လက္ခဏာတရက်လို့ပြောခဲ့ပူပါတယ်။ဒီနှစ်တွေအတွင်းမှာဗြိတိချခေါင်းဆောင်တွေဟာအင်ပါယာခေတ်ကကိုလိုနီနိုင်ငံတွေမှာလွန်လွန်ကျူးကျူးဖြစ်ခဲ့တာတွေအတွက်တောင်းပန်လာပါတယ်။2011ခုနှစ်ကပါကစ္စတန်ခရီးမှာဒေးဗစ်ကင်မရွန်ကဗြိတိချအစိုးရကြောင့်အိန္ဒိယနဲ့ပါကစ္စတန်ကြားမှာကက်ရှမီးယားပြဿနာပေါ်ပေါက်ခဲ့တယ်လို့ပြောခဲ့တဲ့အတွက်ဗြိတိန်မှာဝေဖန်မှုတွေနဲ့တောင်ကြုံခဲ့ရပါတယ်။ဒေးဗစ်ကင်မရွန်ကတော့အိန္ဒိယနဲ့ဗြိတိန်တို့နှစ်နိုင်ငံကြားကဆက်ဆံရေးဟာထူးခြားတဲ့ဆက်ဆံရေးလို့သုံးနှုန်းခဲ့ပါတယ်။ဒီလိုအသုံးအနှုန်းမျိုးကိုအမေရိကန်နဲ့ဆက်ဆံရေးမျိုးမှာလည်းဗြိတိန်ဆိုရကသုံးနှုန်းပါတယ်။လောလောဆယ်မှာတော့ဗြိတိန်ဟာကမ္ဘာမှာစက်ထမမြောက်စီးပွားရေးအင်အားအတောင်ဆုံးဖြစ်ပြီး
อินเดียก็တော့ကမ္ဘာစီးပွားရေးမှာဒသမမြောက်ဖြစ်ပါတယ်။နောက်ထပ်ဆယ်စုနှစ်တွေအတွင်းမှာအိန္ဒိယစီးပွားရေးဟာဖြစ်တည်ကိုကြော်တက်သွားဖို့ခံမှန်းထားကြပါတယ်ရှင်။အခုဆက်လက်ရှုသားကြရမှာကတော့အာရှဒေသသတင်းတောင်းမအစီအစဉ်ပဲဖြစ်ပါတယ်။ဖိလစ်ပိုင်ရေပန်နယ်ထဲမှာလှပတဲ့တန်လာကြောက်တန်းတွေရှိနေပါတယ်။ဒီကမ္ဘာလုံးကတန်ဖိုးထားတဲ့အဲ့ဒီရေအောက်ရှူကင်းဟာအမေရိကန်စစ်သမောတွေကြောင့်ပျက်စီးရတယ်လို့ဝေဖန်မှုတွေလည်းရှိနေပါတယ်။အခုတော့ကမ္ဘာအမွေနဲ့အဲ့ဒီနေရာကနေအမေရိကန်စစ်သမောတွေရုတ်သိမ်းဖို့အမေရိကန်စစ်တပ်ကဆုံးဖြတ်ချက်ချလိုက်ပါပြီ။ဒီအကြောင်းကိုဒီတစ်ပတ်အာရှဒေသသတင်းတောင်းမအစီအစဉ်မှာကြည့်ကြရအောင်ပါရှင်။American USS Guardian စစ်သင်္ဘောတက်ချထားတဲ့နေရာဟာကမ္ဘာပေါ်မှာသနာကြောက်တန်းမျိုးစုံနဲ့အကျွဲဝဆုံးရေပြင်ဖြစ်နေပါတယ်။အစောပိုင်းကတော့ American ရာရှိတွေကရေတပ်ကိုပြန်မယုတ်ချင်ခဲ့ပါဘူး။အခုတော့ဒီနေရာကနေတဖြည်းဖြည်းချင်းစစ်သင်္ဘောကိုပြန်ယုတ်တော့မယ်လို့သူတို့ဆုံးဖြတ်လိုက်ပါပြီ။တလို့စင်မှာတော့ကြိုတင်ပြင်ဆင်တဲ့အဆင့်ပါ။ရွှေ့ပြောင်းလို့ရတဲ့ပစ္စည်းတွေကိုစတင်ရွှေ့ပြောင်းနေပါတယ်။နောက်တစ်ဆင့်ကတော့သင်္ဘောတွေကိုတပိုင်းစီဖြုတ်ပြီးတော့ဖယ်ရှားဖို့ရှိပါတယ်။တော်တော်စင်မှာတော့တမောအစိပ်ပိုင်းတွေကိုတဲဖို့ဝင်ကြီးဆက်တွေကိုစောင့်နေရတယ်။ဒီနေရာဟာကုလသမဂ္ဂရဲ့ကမ္ဘာအမွေအနှစ်ထိန်းသိမ်းရေးအဖွဲ့ UNESCO ကကမ္ဘာအမွေအနှစ်တစ်ခုအနေနဲ့သတ်မှတ်ထားတဲ့နေရာဖြစ်ပါတယ်။အခုလိုပြောင်းရွှေ့ရတဲ့အထူးကအကြောင်းကတော့ဒီကမ္ဘာအမွေအနှစ်ကိုနောက်ထပ်မပျက်စီးသွားစေဖို့ပါပဲ။တဘာတာဟာတနာကြောက်တန်းဟာဖိလစ်ပိုင်ရေပြင်မှာတွေ့ရတဲ့ဂျေဒရဝါမျိုးစုံချင်းလဲကျက်စားနေထိုင်ရာတနာကြောက်တန်းအစုအဖွဲ့ဖြစ်ပါတယ်။ဒီနေရာကိုအမေရိကန်ရေတပ်တွေဝင်ရောက်ခွင့်မရှိဘူးလို့တနာကြောက်တန်းထိန်းသိမ်းရေးအဖွဲ့ကပြောပါတယ်။The first rules that was violated was section 19 which ပထမဆုံးချိုးဖောက်လိုက်တာကတော့အပိုက်ဆက်ကိုခွင့်ပြုချက်မရပဲကျူးကျော်မှုရမှုပဲ။အဲနောက်ထပ်ချိုးဖောက်တာကအပိုက်30ဝတ်တရားနှောက်ယှက်မှု။အမေရိကန်ရဲ့သဘောထားကကျမတို့စီကဥပဒေအရလှုပ်ဆောင်တဲ့တာဝန်ရှိသူတွေကိုနှောက်ယှက်တယ်လို့ခန့်စားရတယ်။နောက်ဆုံးချိုးဖောက်တာကတော့အပိုက်20တနာကြောက်တန်းတွေကိုဖျက်ဆီးတဲ့အမှုပဲ။ကိုဘုံဟင်းဒီစလာဟုတ်လပိုင်းဆွေရကတော့အမေရိကန်ရေတပ်စီကနေရော်ကြီးတောင်းသွားမယ်လို့ဆိုနေပါတယ်တခါကဒီနီဒူဝိုက်မှာသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေး Greenpeace အဖွဲ့က Rainbow Warrior 2တင်ပေါ်ဝင်ရောက်ခဲ့ပြီးတနာကြောက်တန်းတွေဖျက်ဆီးသွားတဲ့အတွက်တန်ငွေအနေနဲ့အမေရိကန်ဒေါ်လာ9000လောက်ပေးဆောင်ခဲ့ရဘူးပါတယ်တင်းငင်ကိုပါရန်ဝါလာပိုစီလန်အပ်ဒိတ်ကျွန်တော်မျိုးကိုပြောရရင်အမေရိကန်ရေတပ်မှာတာဘာတာဟာကြောက်တန်းတွေရဲ့တည်နေရာကိုညွန်ပြနိုင်တဲ့တိကျတဲ့မြေပုံမရှိဘူးလို့ထင်တယ်။ရေချောင်းပြကရိယာတွေဘလောက်ပဲခင်မိခင်မိမြေပုံကောင်းကောင်းတစ်ခုတော့ရှိမှာပဲကောင်းမယ်လို့ထင်တယ်။တနာကြောက်တန်းတွေပျက်စီးမှုအတွက်ပေးရမယ့်ရောကြီးနှုံတာကတော့ distance meter area ကိုအမေရိကန်ဒေါ်လာ300နှုံသတ်မှတ်ထားပါတယ်။ဖိလစ်ပိုင်ရေတပ်ကလည်းအခြေအနေကိုမပြတ်စောင့်ကြည့်နေပါတယ်။getting water sampling in the area ဇီဝဗေဒကျွမ်းကျင်သူတွေကိုကျွန်တော်တို့လွတ်ထားပါတယ်အဲ့ဒီအနီးနားတစ်ဝိုက်ကရေနမူနာတွေကိုလည်းနေ့စဉ်ယူတယ်မျက်ခြင်ပြက်လည်းစောင့်ကြည့်နေပါတယ်ဝိညာဉ်အဖွဲ့တွေနဲ့ American ရေတပ်ကပူးပေါင်းပြီးတော့ကင်းတဲ့တာတွေပုံမှန်လုပ်နေပါတယ်ဖိလစ်ပိုင်စစ်တပ်နဲ့ American စစ်တပ်တို့ကြားမှာရင်းနှီးတဲ့ဆက်ဆံရေးရှိပါတယ်ပူးတွဲစည်းရေးလေ့ကျင့်မှုတွေကိုလည်းပုံမှန်လုပ်နေရှိပါတယ်ဒါကြောင့်အခုတနာကြောက်တန်းတွေနဲ့ပတ်သက်လို့ပေါ်ပေါက်နေတဲ့ပြဿနာကိုဖိလစ်ပိုင်စစ်တပ်ကဖုံးဖုံးပြီးပြီးလုပ်ချင်နေပါတယ် minor right I don't think this will affect ဒီကိစ္စကတော့အသေးမွှားကိစ္စပါဗျာစုံစမ်းနေတုန်းပါပဲဒီကိစ္စကြောင့်ကျွန်တော်တို့နှစ်နိုင်ငံစစ်တပ်တွေကြားထဲကဆက်ဆံရေးကိုမထိခိုက်ပါဘူးအင်းတုန်းကလည်းအမေရိကန်စစ်တပ်ကအမှားတစ်ခုကျူးလွန်ခဲ့ရင်ကျွန်တော်တို့ဘက်ကအပြစ်စီးတွေအတွက်ချက်ချင်းတောင်းဆိုနိုင်ခဲ့ပါတယ်အခုလည်းပဲဒီလေပဲနဲ့အမှားယွင်းတွေဖြစ်ခဲ့ရင်အမေရိကန်ဘက်ကထိတိုက်တန်တန်ပြန်ပေးမှာပါတဘာတာဟာသနာကြောက်တန်းဟာဆူလူပင်လယ်ပြင်မှာရှိပြီးတရုတ်နဲ့ဖိလစ်ပိုင်တို့အငင်းပွားနေတဲ့ရေပိုင်နက်နယ်လေကပ်ရက်ရှိပါတယ်ဖိလစ်ပိုင်ကတော့အမေရိကန်ဟာတရုတ်ရန်ကနေကာကွယ်ရေးမှအဓိကကြတဲ့မဟာမိတ်အဖြစ်ယူဆထားပါတယ်။တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့ရဲ့အဆိုအရဒီအမေရိကန်ရေတပ်ကြောင့်တနာကြောက်တန်း 1000 စတူရန်မီတာလောက်ပျက်စီးသွားတယ်လို့ဆိုနေပါတယ်။ဖိလစ်ပိုင်စစ်တပ်ကဒီကိစ္စကိုမေ့ထားလိုက်ဖို့ဆန္ဒပြင်ပြနေပါတယ်။အမေရိကန်စစ်တပ်ဘက်ကတော့ရော်ကြီးပေးဖို့ဆန္ဒရှိနေတယ်လို့ဆိုတဲ့အတိုင်းအောင်အခုပျက်စီးသွားတယ်ဆိုတဲ့တနာကြောက်တန်းတွေပြန်လည်ရှင်သန်လာဖို့ကတော့နှစ်နဲ့ချီပြီးစောင့်ကြဖို့ရှိပါတယ်ခင်ဗျာ။
ဒီတစ်ပတ်အာရှသတင်းအာရှရှူကင်းစီစဉ်ကိုဒီမှာပဲရနာပြစီရှင်။ရှေ့ပတ်ဒီမှာလဲထွက်ကြတဲ့သတင်းကောက်နှုတ်ချက်တွေနဲ့အတူမျက်မှောက်ရေးရာတွေကိုတင်ဆက်ပေးအောင်ပါ။ကျွန်မခင်မင်းစောပါရှင်။